Okay, go shambra bila bo zaga WinRar software ko zabe install lovable so zaga shambra bila ko na WinRar software so zaga computer တိုင်းမှာမရှိမဖိတ်လို့အဲ့ဒီ software တခုဖိတ်တယ်ရကဲအခုမှာကွန်စီတီစာ internet ကနေ download ဆွဲချက်တယ်ဟိုတန်ရီလူကြီးကလည်း WinRar နဲ့ရှုံပြီးခက်ခဲ့ internet ပေါ်မှာတန်ဆက်စကြဖိတ်တယ်ရကောင်ကျွန်တော်တို့ကနေပြီး download ဆွဲလိုက်တယ်ကို့အထက်မှာ WinRar software မဟင်းရခအခက်အခဲမျိုးစုံတွေ့ရတယ်နော်နောက်ပြီး pre-romera ဆိုပြီးT-romera ဆိုပြီး okay အခုပင်လောက်ပေါ်စကြဟင်းတကယ်ကျွန်တော်တို့က WinRar software ကိုဒါဘလို့ထိဖို့လိုအပ်လေဆိုကြတယ်တချို့ကျွမ်းကျင်နေပညာဆရာတီကနေပြီး software ကြီးကိုမျှဝေပြီးခါ internet ကနေပြီးတစ်ဆက်မျှဝေပြီးခါသူတို့က WinRar software နဲ့ရှုံပြီးခါက internet ပေါ်ကိုတင်ပြီးမျှဝေပြီးဒါဘလို့ခုပင်လောက်လေဆိုကြတယ်တချို့ website ကြီးကဆိုခါကမြောက်စွာသော website ကြီးကနေပြီး WinRar နဲ့ရှုံတဲ့ဆိုကမှupload လက်ခံစသည်ဟင်းရကဲနောက်တချို့ကဇဘလို့အတုံးပရလေဆိုပါတကယ်လို့ဒီ software agreement တီကိုတင်ရခါအတုံးပဖို့ဖိတ်တဲ့ခါသူ့အထက်မှာဇာတိပါလေဆိုကြတယ်ဥပမာ Photoshop ပဲပုံစံမျိုး software ကြီးဆိုကြတယ်သူ့အထက်မှာ craft တီပါတယ် path တီပါတယ်ဆိုတော့သူတို့ကပုံနဲ့ various ပုံနဲ့ position ဒီဖိတ်တယ် episode ကသူတို့ကဖိုင်အပြက်တိပါအနာတိကျွန်တော်ကွန်ပျူတာတိုင်းမှာကသူက Windows Defender ဆိုတာဟင်းသူမဟုတ် Virus ဘို့ကိုသတ်ထုတ်တယ်နှင်ထုတ်တယ်anti virus program တိဟင်းပါဆိုဝေးတိဆိုတော့ကျွန်တော်ဖွင့်လိုက်စတဲ့ရူဖိုရာနဲ့ဆိုကြတယ်ကျွန်တော်ဖိုရာကိုဖွင့်လိုက်စတဲ့အခြေက craft ဖန်တီကို pad ဖန်တီကိုကျွန်တော်ကွန်ပျူတာမှာထည့်ထားတယ်Windows Defender ပဲဖက်နော်တခါvirus ပို့ကိုတန်းနေဆိုဝေးကြီးမြောက်စွာဟင်းပါတယ်ရန်အကောင်တီကနေပြီး auto tablet ကြီး auto tablet ကြီးခါကီကန်တီကိုဥပမာဒီမှာပါကီကန်တီကို auto tablet ကြီးခါကျွန်တော်မှာ Photoshop ကတော့ install လုပ်ပေးရသူကီတုံးနေခါကျွန်တော်ကီမထိပြီးနေဖြစ်တယ်ဒါပဲဆိုပြောက်လိုက်ခါရရေကျွန်တော် install လုပ်ကြတာတခုလေအတိတ်ပဲမင်းဟာလာတာဖေးလခါရဲ့နောက်ပြီးစက်ပဲနားလခါစတဲ့နော်ရကုန်ပြီလို့WinRarကိုထည့်ရနောက်တစ်ခုကကိုကအလုပ်လုပ်တယ်โอเคကျွန်တော်မှာက virus ပို့ကကွေအောင်ဆိုပြီးကျွန်တော်ကကိုမှအလုပ်လုပ်ထားတဲ့မှတ်တမ်းတိကို data တိကို WinRar နဲ့ရှုံထလိုက်လို့ရနော် WinRar နဲ့ရှုံထားတဲ့အခါလုံခမို့အပြေးဝဟင်းโอเคကျွန်တော်အခု program ပြီးနေစကားWinRar ရဲ့ channel ဘဟုတုတကို program နော်အချွတ်ဘဟုတုတရှိကို program အလုံးလုံးပုံကိုကြားတဲ့အခါကျွန်တော်ထပ်ပြီး properly လုပ်ဖို့ဒီအခုက properly ဇာလေး install လုပ်ပုံလုံးလေးကိုကျွန်တော် browser ကိုထက်ကနောက်ဆုံးပြီးပါအမှန်ကကိုဖရမှာတင်တန်းဆရာဟင်းပုံစံမျိုးကိုကတင်တန်းတစ်ခုကိုတက်နေပုံစံမျိုးစိတ်တရှိပြီးမွင်းပြီးထားပြီးလေ့လာပါတုံးတာပါထက်ကနောက်ဆုံးပါဗီဒီယိုဖိုင်ကိုကဲပိုင်မကဲပါကဲnormally ကထက်ကကဲပါလုံးဝ normally ဆိုတော့ကဖုန်းနံပါတ်နဲ့ကျွန်တော်ကိုဆက်သွယ်ပြီးကမင်းမပါအရှင်မဝေးကျွန်တော်ပြပြလိုက်ပါဘူးနော်ရကဲကျွန်တော်အခုအိမ်မှာပုံစံရှိတိ brown နေကြောကျွန်တော် WinRar ကိုထည့်ဖို့ WinRar မှာ2မျိုးဟင်းအိမ်မှာကဲ WinRar 2မျိုးဟင်း cross နဲ့4နဲ့32ဆိုဟင်း2မျိုးဟင်းကျွန်တော်ဇာကိုထည့်ဖို့လေ cross လေးကိုထည့်ဖို့ကျွန်တော်ကဇာကုန်း cross လေးကိုထည့်ရလေကျွန်တော်ကွန်ပျူတာကျွန်တော် Windows ကဇာအမျိုးအစားလေး Windows အမျိုးအစားကေဘုဆိုကမှာ this PC ကို right click နဲ့ properties ကိုလာအမကလေး system type ဆိုတော့ကလေး SYSTEMTYPE နော် system type ဆိုရင်နေရာမှာညာဘက်က cross နဲ့ libit operating system နော် 64 bit
operating system ဆိုတာဟင်း operating system ဆိုစကားကို Windows ကို Pro နော်အတူကခေါ်ခဲ့ OS လို့ခေါ်တယ်ကျွန်တော်ရဲ့ operating system အမျိုးအစားက house နဲ့ label ဖြစ်တယ်ရေကောင်ဖိလို့ကျွန်တော်က software ကိုထည့်ရခါလေ house နဲ့ label software ကိုထည့်ရတယ်နော်တုံးစနဲ့နှစ်ပဲတာချူပဲကိုထည့်လို့မရโอเคကျွန်တော် house label ကိုနှိပ်လိုက်တယ် Windows 10မှာတွန်းဖို့ဆိုခခဲ့ yes ဆက်နေပါ software ကိုနှိပ်လိုက်တဲ့ American yes ဆိုပေါ်လာပါတယ် yes ကိုဆက်နေပါ install ကိုဆက်နေပါ software ကို install လုပ်ရခါ install ကိုတွေ့ရဖို့နောက်ပြီး run တွေ့ရဖို့ access ကိုတွေ့ရဖို့နောက်ပြီး upgrade ကိုတွေ့ရဖို့နော်ရေလောက်ရကျွန်တော်ခုတည်းမခက်အလွယ်တကအလွယ်ဆုံးမှာ software ကို install လုပ်ဆိုတာ computer မှာအလွယ်ဆုံးလုပ်ငန်းစဉ်တစ်ခုရနော် okay install ကိုဆက်နေပါပြီးခဲ့ okay ကိုဆက်နေပါပြီးခဲ့ done ကိုဆက်နေပါရပါစက install လုပ်ဆိုပြီးလက်ခါရ WinRar install လုပ်ဆိုပြီးလက်ခါရကျွန်တော်ကဒီမှာလာပြီးကြည့်ရမယ်ဒီနေရာမှာ WinRar နဲ့အောင်လို့ WinRar ပြောင်းလိုက်ခါရနော်ကျွန်တော်ကစာဆုံးထိတဲ့ကြောင့်ဒီကောင်ကိုရှုပ်ဝင်နေလို့အခုပဲ WinRar နဲ့ပြောင်းလိုက်ခါရတယ်အောင်လို့မှန်မလားโอเคဒီကကျွန်တော် WinRar ကို install ဇာပင်လုပ်လို့ဆိုတော့ရှင်းပြပြရနောက်ထပ်တစ်ခါစကားနေပြီကထပ်ပြီးကိုဆိုပါရယ်အားလုံးကိုကျေးဇူးတင်ပါတယ်